Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာမနေ့ကဒီမဟာနာဆရာတော်ရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ဒီကန်သုံးဆင်းဆရာတော်ကတရားမိတ်มาတဲ့ခါမှာဗောနော်ဒီစစ်ကောင်စီကလုပ်တယ်ဆိုတဲ့အကြောင်းပြောပြထားပြီးဖြစ်ပါတယ်เนาะအဲ့ဒီပြင်ဒီမှာဘိုးကြီးညမျိုးစစ်တင်ပြထားတယ်ဗောနော်သတင်းချင်းကျုပ်လေးအစုံလင်းဗောနော်တော့ကျွန်တော်နားထောင်มาဖြစ်ပါတယ်เนาะမနေ့ကဘိုးကြီးညမျိုးစစ်လိုက်လို့ပြောထားတဲ့အရာလေးဖြစ်ပါတယ်เนาะအဲ့တော့သူဘာတွေပြောထားလဲတခြားတော့ကြည့်လာအောင်เนาะပြင်ပြသုံးသိမ့်ရင်လက်ရှိဝေတာလီပြည်ဒူးဘလူးစီးသလိုဖြစ်နေတယ်ဖက်ဆက်အကြမ်းဖက်တက်ဓမြမင်းအောင်လိုက်စစ်တပ်ကြောင့်တိုင်းလုံးပြည်လုံးချိန်ပြီးအောင်သလိုတောကပီပီပီတောက်လောက်လောက်အကြောင်းနောက်တစ်ခါလိန်ပေါ်အလိန်ရှင်းဘာလို့လိန်ညာမယ်ဆိုတော့မူတာကဘာမှာနေဝင်သွားရှာဖြစ်ဖြစ်ဖက်ဆက်အရေးကြီးရဲ့နောက်ဆုံးကြည့်ဒီသူကိုလိန်မုံကျူစားပေးပြီချိန်ကြိုတို့တဲ့လိန်ထပ်ပေါ်မရှိတဲ့ဖြစ်အခွဲရတဲ့အကြောင်းပမာချက်ပြပါလိမ့်မယ်ဟောဆိုင်သားကြည့်ရတယ်လို့ဖြစ်တယ်နန်းနေမျိုးတော့ကြောက်မှာသူတွေကဒီခွန်းနှစ်နှစ်ခါတက်နေတယ်ဖြစ်တယ်မပြပါဘူးအမီဒီယာပြတ်သွားပါတယ်ပို့ရီကိုဂရီနီယာတက်သွားပါတယ်ဆိုပြီးတော့ဖက်ဆက်ခွေး channel တွေကညတပြေးတည်းချင်းထိနာကဝိုင်းလေဝိုင်းလို့ဆိုကြတယ်။ဒါပေမဲ့သူတို့တင်လိုက်တဲ့ပုံမှာပါတယ်။ကိုတိုင်းသားတွေဒီဘက်ကတွေးစီးကြတယ်လက်လက်ဆက်ဆက်တွေးစီးကြောင်းကသူတို့လိန်နေဆိုတာဟုတ်ပြ။သူတို့ပြန်လာပြီးတဲ့တွေတက်သွားပြီးကောင်းလေးအကြံမှာတွေးတယ်သူတို့တက်ဒါပေမဲ့တွေးမှာမချောင်းအခုချက်ချင်းပြစ်ပြီးသူတို့ပြစ်သူတို့ရိုက်ပြီးပီဒီအက်တက်တယ်ဆိုတဲ့လိန်ညာထုတ်ပြန်ပြန်ပြန်တော်တော်များဒီဦးတော့မရှိတဲ့ဖက်စစ်ခွေးတွေလညာချင်းချက်ချင်းပေါ်ပေါ်သွားအခုပြီးခဲ့တဲ့ရက်ပိုင်းပိုင်းကြည့်ပါရခိုင်အရခတ်ပြင်လဲပြင်းနေနေရမှာအရခတ်တပ်တော်ရဲ့တိုက်ခိုက်ပြိုင်ပွဲမှုကြောင့်ထွက်ပြေးခွေးပြေးဝက်ပြေးထွက်ပြေးနေရတဲ့အခြားသောရဲစုတွေပေါ်နေပြီးသားစုပြင်လဲကန်းစားပါလာကြရဆိုတဲ့ဖက်စစ်ရေတပ်ကပထမတစ်ခုပဲလက်ခံပြီးနောက်ထပ်မိသားစုတွေလာတဲ့ခါမှာတနက်နေ့ပြစ်လွတ်လွတ်ပင်လေဒီမှာဒီမောက်မိမနဲ့ခင်ဗျတွေကြတော့ဆုံးကြဒါကိုသူတို့ဘက်က PDF ပြီးပြတ်လို့ PDF ဆိုသတင်းတွင်းနေလို့ရှိတယ်သူတို့ထဲကရဲတပ်ရဲကွေးတကောင်ကပဲမခံနိုင်လို့ဗီဒီယိုရိုက်ပြင်လိုက်တော့သူတို့လိန်ညာတာချက်ချင်းပေါ်သွားပြီအခုအမှန်တမ်းရိုက်ပြင်လိုက်တဲ့ခန်းစီဒီအခုဒီမနေ့ကဖြစ်ခဲ့တယ်ဆရာတော်ကြီးဗီမီဒီယာမှာမတက်သေးခင်ကျွန်တော်ကြည့်ရကျွန်တော်ရှိခိုးဆရာတော်ကြီးဒီကလမ်းကြောင်းကြောင်းလူဆရာတော်ကြီးကိုစစ်ခွေပြစ်ခတ်လို့ကျွန်တော်မသွားပါဘူးဒါနဲ့ကျွန်တော်ပြည့်စစ်နေနေစောင့်ကြည့်နားထောင်ချက်ချင်းဆိုလိုပါပဲ Telegram Channel ရတဲ့စင်ဗျာပြည့်ပြည့်တယ်ဆိုတဲ့အကြောင်းဝိုင်းဝန်းတစ်ပြိုင်တည်းလင်းညာဘူတာနဲ့ဝါရဖြတ်တာဒါပေမဲ့ဖြစ်စီရင်ကိုကျင်းနှံတင်လိုက်တဲ့သာသနာရေးဌာနအတိုင်းညွှန်ပြူရဲ့ရစွဲလွဲနေတဲ့တခုပေါ့နော်ရစွဲလွဲနေတာတော့သူက20ရက်6လ2014မှာကျင်းပမယ်ဖြစ်ကြည့်စာသင်စီဝေးကြီးပွဲကြီးပေါ့2014နဲ့2014မှာဒါပေမဲ့ကျန်တဲ့စာသားတွေကတော့အမှန်တမ်းဖြစ်တယ်တော့သာသနာ့ဦးစီးဌာနညူကိုလိုက်တယ်မှန်ပြောတယ်ဒါပေမဲ့ဖက်စစ်ခွေးတို့ရဲ့ channel မှာတော့ကာမောသမားကိုယ်တိုင်ကပြောပြီး PDF ကနောက်ထပ်ချက်ဖြစ်သွားလို့ဖြစ်တယ်ဆိုပြီးတော့လက်သုံးချောင်းပဲလက်ထပ်သုံးချောင်းပဲဖြစ်တယ်ဆိုရယ်ကာသမားပတီးတွေဘလုံးစီပြောက်ကပြောက်ကပြောက်ကနဲ့ငူမမန်းနဲ့မျိုးလုံးတွေနဲ့ငူမမန်းနဲ့အတန်နဲ့ပြောနေတာသူတို့ရဲ့ဘာလို့ပြန်ဖက်စစ်မီဒီယာကခန္ဓာမှာအောင်ဝင်ပါလားကြာကြာဒါပေမဲ့သူရဲ့မူသားတညပဲဒီကနေ့ဒီသူတွေရှေ့မှာပုံရှိလာတယ်ဆရာတော်ကြီးဖြစ်စင်မှာပုံဝင်ခဲ့တဲ့ဆရာတော်ကြီးကိုယ်တိုင်ပြင်ထက်ကနေပြီးတော့တီတီကြီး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 ငယ်ငယ်အမှန်တိုင်းအဆုံးမထွက်သူပြောတော့ဇာတိကြီးလိုက်ရှိရှင်းနေတာပါဘာသူတစ်တယ်ဟာဟောကားပေါ်မှာပါတယ်စစ်ဖို့စစ်သားတွေခင်ဗျားတို့ရစ်စစ်သားကြီးလာတာစစ်ဖို့စစ်သားဆိုတဲ့ဘာပါပြီးကလေးကဖက်စစ်ခွေးတွေဆိုတာဖေးချပြီးဖြစ်တယ်တော့ဒါပေမဲ့တိုင်းမူကိုယ်တိုင်လည်းကိုစစ်တယ်ဆရာတော်ကြီးလည်းငါးကျင်တော့မဟုတ်ဘူးသူတို့ပြောကြည့်တဲ့စကားလုံးတိုင်းပြောခိုင်းတယ်ဆရာတော်ကြီးကထိမ့်ပြီးဖြေသွားတာတွေ့ရပါတော့
သူပထမဆုံးတွေ့ချက်ပြောခဲ့တဲ့အတိုင်းစက်တိုက်ခီချခဲ့တယ်လို့ပြောပါတယ်ဘယ်သူမှမဖြစ်ခဲ့စေဘူးမှန်ပါတယ်ဆရာတော်ကြီးရဲ့လက်ရှိအခြေအနေမှာလည်းပဲဒီလောက်ရည်ရည်ဆက်ဆက်เนาะရွှေဝါရောင်ကစပြီးဖြစ်တည်ဒီလူလည်းတတ်ရဟန္တာကလည်းတတ်သူတို့အလိုပါကိုမပြည့်စွမ်းမတဲ့သူတို့ကိုမထောက်ခံနိုင်ဘူးတတ်ဖို့ပဲကြိုးစားနေတယ်သူတတ်တတ်ပေါ့ဆရာတော်တန်ခါတော်ကြီးလည်းပဲပြောရွှင်ကျင်းတဲ့နေမှာဖြစ်တဲ့အတွက်သူတို့ရဲ့အသက်အရွယ်ချိန်မြွေးကြရအောင်လို့ပြီးတဲ့အတွက်အခုလိုပဲပြောရမယ်ဆိုတော့ဟာလာဆရာတော်ကြီးကိုလည်းကျေးဇူးတင်ပါတယ်အမှန်တိုင်းပြောဝင်ပြောရတဲ့တရားသားတော်အမှန်သောစကားကိုပြောကြတဲ့အတွက်ကျေးဇူးတင်ကြောင်းခရင်ဒီဒီတင်ရကပြီးတော့ခြောက်ထားပါပါဆက်ပြီးတော့ပြောရရင်အခုဖြစ်ခဲ့တဲ့ပြဿနာရဲ့ဇင်းမြစ်ကျွန်တော်ဆက်ဆက်မိတယ်များပြောကြတာဆရာတော်နဲ့ပါတယ်ဆိုတဲ့ဖွဲ့ရည်နဲ့ထပ်ပေါ်လာတဲ့ဒီကြားသတင်းတွေရဆရာတော်တို့ဟာသူတို့မိတ်ဆွေဆွေးကြတဲ့နေရာကိုကြွားတယ်ပါပြီးတော့ပြန်လာတဲ့လမ်းမှာ4ကားတစ်စီးနဲ့တွေ့4ကားတစ်စီးတွေ့တော့သူကောင်းအောင်ရှောင်းလိုက်တယ်သူတို့ကလည်းချိန်နဲ့ဆုံးစားဖို့အတွက်ချိန်နဲ့တည်ကြည်ကြွားတယ်ခီးကြွားနေရတယ်ဆရာတော်ကြီးတန်တော်ကြီးတွေဖြစ်တဲ့ကြောင်းချိန်ပြင်းပြင်းနဲ့ပဲသူမောင်းလို့စားမောင်းထွက်တာ4ကားတစ်စီးတွေ့ရရှောင်းနေဆက်မောင်းထွက်တယ်ဒီချိန်မှာပေါ်ကားပေါ်ကားတော်နေကတနက်နေ့တစ်ချက်ရှိရှိလိုက်ပြီဆိုတော့စဆင်းမှာတယ်ဖောကားဆိုတာကျွေးတွေနွားတွေတိရစ္ဆာန်တွေညည်းတဲ့တာတွေမစင်းတဲ့တာတွေပုံတဲ့တာတွေသုံးနေကာနော်သုံးနေကာဖောကားဆိုအလုံးကြီးနိုင်ငံကကာပွဲနေတဲ့တက်မလို့သားတွေစီးတဲ့ကာမဟုတ်ဘူးအဲ့တော့ဖောကားပေါ်မှာပါတယ်ဆိုတဲ့ကသူတို့ဒီဖက်စစ်တွေဓမြတ်လူသီးမခံလို့တဲ့အခိုးကြိုးတွေလက်နက်ကင်ထားပြီးတော့တွေးရမြင်ရလို့ပြစ်ခတ်တက်ဖြတ်ဖို့ကွေးစာနေတဲ့လူသားတွေစီးလာတဲ့ကောင်တွေပါဒါပေမဲ့ဘုံဘုံမှာမန်တိုင်းပဲပြောပါဘာဘောပါတဲ့စစ်ဘုစစ်သားတွေခင်ဗျားတို့ရက်ဆက်လာကြတယ်အဲ့ဒီမှာစစ်ဘုဆိုလို့တဲ့ဖက်စစ်ကွေးဘုကဆရာတော်ဒီမှာမသိလို့ပြပြတာဒါပေမဲ့ဆက်မသွားနဲ့နေဦးညမင်းဘာကြီးချစ်ဘုန်းကြီးဆရာတော်ကြီးတန်တော်ကြီးတွေအနိုင်တော့ပြီးတာပုံလဲတိတ်တာပြီးတော့မန်လွေနန်းနေလို့ခေါ်ပြီးအညာလုံးစစ်တယ်ညာပိုင်းစစ်တယ်ကျိုးလုံးတို့ဖြစ်တယ်ချက်ချင်းသတင်းပို့တယ်ဘာဆက်တော့အဲ့ဒီဆရာတော်ကြီးကိုစစ်နေတဲ့အချိန်မှာတို့ရဲ့ Telegram Channel တွေနဲ့ရောက်ရုပ်တံတွေကကားဆရာကိုမီဒီယာပြောပြောသွားပြတ်ကားဆရာမှာမျက်စိတင်ငယ်နားတင်ငယ်ဒီလိုမှမပြောရင်စေယုံကိုခေါ်သွားတယ်ခရီးနဲ့ပြီးသွားတယ်ဆိုတော့သတင်းတစ်ချက်ပဲထွက်လာပါသူပြီးတော့ပြောရတာပီဒီအက်ရဲ့ပြန်ချက်ပြတုံတုံကြီးတုံတုံလှုပ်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 အဲ့တော့ဝီတာလီဗျူဘလူးစီခံရတဲ့အချိန်မှာအန်တူဗီတာအားလုံး6 6မှပြနေတယ်ရှိနေကရုဆက်ပြောပြအဓိကလက်တယ်အဖြစ်ဟာကြီးသူကိုကာကွယ်ဆောက်ရှောက်ပါမယ်လို့တစ္ဆာဆိုထားတဲ့စစ်သားတွေကြီးသူတတ်ဆင်ပြီးထားတဲ့လက်နက်နဲ့ကြီးသူကိုကာကွယ်ဖို့တာဝန်ပြခံထားရတဲ့စစ်သားတွေတစ္ဆာဖောက်ပါပြီဖက်စစ်လူတပ်ငရဲခွေမင်းအောင်နိုင်နောက်လိုက်မပါစီဖြစ်ပြည်သူတရားလုံးကိုရံပြုတ်ပြီးပြည်သူတရားလုံးကိုနှိမ့်နှင်းတက်ဖြတ်ဖို့ပူးစားရတာစစ်ကားလည်းမရှိရဲစစ်ယူနီဖောင်းလည်းမဟုတ်ရဲပြည်သူကြားလည်းမသွားရဲအခိုးဓမြတွေတဲ့ဖောကားစီပြီးတွေ့ရတာဖန်တက်ဖို့ပြန်ပြီးဆွဲနိုင်ကျင့်ဖို့ပြစ်ခတ်တက်ဖြတ်ဖို့ကြိုးစားနေရမှာရေးပြမှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေပြတ်ချမသိတဲ့အခိုးဘက်ကဆရာတော်ကြီးကကြီးသွားပွဲသူတို့ဟာသူတို့တက်ဆိုင်ရာကိုဆွန်ကျူသားပြနေကြတော့တယ်သူတို့တက်ဆိုင်ရာအစီအွေပြတ်တက်ဖို့အချိန်ပြီးပြန်မောင်းလာတယ်ဒီအချိန်မှာစစ်သားဟာစစ်သားလို့လုပ်ပဲဓမြအတုလုပ်နေတယ်ပြန်ပြီးဆွဲဖက်စစ်ဂိုင်းသားတွေတွေ့ပြီးဖြစ်တဲ့အဖြစ်ဖြစ်နေတယ်အဲ့တော့ဖြစ်စဉ်အမှန်ကတော့စစ်သားမဟုတ်တော့ပဲဖက်စစ်ဓမြတက်ဖြစ်သွားလို့ဟိုးတန်ပညာတတ်ဆရာတော်ကြီးပြန်တော်မူခဲ့ရတယ်အဲ့တော့ဒီဖြစ်စီမျိုးနောက်ထပ်ဖြစ်လာတော့ဆရာတော်တန်ခါတော်တွေပါဝင်အမှန်နဲ့တရားကိုလုံးဝနဲ့မှာကျင့်သုံးထားတော့သာသနာပြုပုဂ္ဂိုလ်များအားလုံးလက်အနည်းကဖြစ်ပေါ်ခဲ့တဲ့ဆရာတော်ကြီးရဲ့ဖြစ်စဉ်ကိုနမူနာယူပြီးဖက်စစ်ရဲ့ကွေးမင်းအွန်လိုင်းအုပ်စုတိုင်းပြည်ကိုဆက်လက်အုပ်ချုပ်နေတယ်ဗျာဘယ်သူမှဒီကိရံကွာနေခွင့်ရမှာမဟုတ်ဘူးဆိုတော့ဒါကြောင့်ဆရာတော်တွေတန်ခါတော်တွေဘုန်းဆောင်တွင်းမြင့်ရှင်ကြုံများနဲ့သုံးသက်ချက်ထုတ်နိုင်စွမ်းရှိတဲ့အုံနောက်ရှိသူအောင်းဆောင်နေရာယူထားတဲ့ပုဂ္ဂိုလ်မြန်ဆုံးစဉ်းစားပြီးဒီတနက်တိုင်းတွေးစာနေတဲ့ဖက်စစ်မြန်ကအရေးကွေးတွေ
မြမပြည်မှာဆက်ပြီးအသက်ရှင်ခွင့်ဘုံဘုံလက်နက်နိုင်ခွင့်ရနေတယ်ဗျာ။အဲ့လိုပြီးတော့အားလုံးဘုံကြီးရောတန်တော်ရောရတော့ဘယ်ဘာသာမှမကြည်ချမ်းဘူး။ဘယ်တတိယတရမှမကြည်ချမ်းဘူး။ဘယ်နိုင်ငံမှမကြည်ချမ်းဘူး။ဘယ်ကဘာမှမမလီဆောင်ဘူးဆိုတဲ့နိုင်ငံကဘုရားရောက်ပြီဆိုတော့တွေ့ပြီးဖက်စစ်ရဲကွေးမြောင်းလိုက်။အိုးစုမြစ်ပြော့တွန်းလန်လိုက်ခဲ့တယ်လူတို့လာရေး။တိုင်းလာအားလုံးဒီပါပါဝင်တဲ့ဖက်စစ်ချင်းမူရေးတွန်းလန်ရေးကြီးမှာသက်ဆောင်ရနေရကအမြန်ဆုံးပြည်ပြရပြီဥပပေါ်ပေါ်ပြရပြီတရက်ဆိုတရက်တိုင်းပြည်နဲ့နာနေအောင်ဖြစ်ရှိပြီဆုံးဖြတ်ပြရပြီတော့ကျွန်တော်ထိုက်တွန်းလိုက်ပြရပြီဆရာတို့ကြီးကောင်းရတော်ပြီလာပါစေဖက်စစ်ငရဲခွေးလိုလိုကြဒိညာပြောဆိုလိုက်ရတဲ့ကာသမာလေးနောင်တကြီးကြီးရပြီဖက်စစ်ခွေးရပါစေဆက်လက်ပြီးမီဒီယာတွေကဆက်ဖြောင်းကြကြဒိညာနေတဲ့ဖက်စစ်တပါးစီတွေလည်းမိမိဘဝမိမိရဲ့အချက်ကင်းမဲ့နေရတဲ့ဖက်စစ်ငွေခံရဖို့ပြန်တွေ့ပြီးရှက်တက်ကြပါစေဟုတ်ကဲ့ဒါကတော့ဘိုးနီမျိုးစင်လိုက်လွင်ပြောသွားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအဲ့တော့အမှုမှာတော့အားလုံးပေါ်သွားပြီပေါ့เนาะဒီဆရာကြီးကိုပြစ်ခတ်တာဒီစစ်ကောင်စီဘက်ကဖြစ်ပါတယ်เนาะအဲ့တော့ focus ပေါ်နေပြစ်တယ်အဲတနက်6ချက်9ချက်လောက်ပြစ်သွားတယ်ပေါ့เนาะအဲ့လိုမျိုးဒီစတေတီချာသတင်းထွက်လာပြီပေါ့เนาะအဲ့တော့အခုဒီမှာရဲကပြစ်ပါတယ်ဘာညာဆိုသတင်းလည်းထွက်နေတယ်ပေါ့เนาะအဲ့ဒါတွေကဘယ်လိုပြန်ဖြစ်အောင်လဲတော့မသိဘူးတချို့တွေကလည်းစုံတက်တယ်စစ်ကောင်စီကနေရဲကိုထိုးကျူးတယ်ဆိုတာမျိုးစဉ်းစားလည်းရှိတယ်ပေါ့เนาะအဲ့တော့တိတိကျကျသတင်းရတော့မကြာခင်တော့ပြန်ပြီးတော့ထွက်လာမှာပေါ့နော်။ဘာပဲပြောပါ PDF ဒီမဟုတ်ဘဲနဲ့သူတို့ပဲရဲသုံးမဟုတ်စစ်သားပေါ့နော်။တေချာတော့စစ်သားဖြစ်မှာပေါ့နော်။ဒီသူမလာစစ်သားတွေပေါ့နော်။သူတို့တွေလောက်တယ်ဆိုတော့အားလုံးတေချာတယ်လောက်လည်းဖြစ်နေပေါ့နော်။အဲ့တော့ဘာပဲပြောသူတို့ဘလောက်ပဲညံ့ညာပေါ့နော် PDF ဒီလောက်တယ်မဟုတ်တဲ့အတွက်ပေါ့နော်။သတင်းကပေါ်သွားပြီဖြစ်တဲ့အတွက်ပေါ့နော်။တကယ်ပဲအားရစရာကောင်းပါနော်။ဟုတ်ပြီ။အစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ဒီတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်။